အဖေဖေဖေကစာပေဖော်ပြပွဲတွေမှာတော့ဒီလိုလူတကာကိုနားဝင်အောင်ပြောတတ်တဲ့သူဆိုတော့ညီမတို့အတွက်ဆိုအောင်မိသားစုအတွက်ဆိုရင်တော့ပို့ပြီးတော့ဆုံးမတတ်တဲ့သူဆုံးမတတ်တဲ့နားဝင်အောင်ပို့ပြောတတ်တဲ့သူဆိုတော့အကုန်လုံးလဲတိမှာပါညီမတို့အတွက်ကတော့အဖေအလုံးက perfect man ကြီးပါအဖေရှိတော့ကကြတော့ငါဘမငါဘာပဲဖြစ်နေဖြစ်နေအဖေရှိတယ်ဥမာညီမကအငဲတက်တဲ့သူဆိုရင်ညီမအငဲတဲ့အချိန်မှာဘသူဘေးနားမှာကအဖေရှိနေတဲ့အတွက်ကြောင့်မို့လို့အငဲတဲ့စိတ်ကြပိုအငဲသွားတတ်တယ်အဲ့လိုမျိုးဆိုဘေးနားမှာကကိုယ့်အတွက်လူရှိနေပြီဆိုကကိုကပို့ပြီးတော့ဒါမှမတတ်တယ်ဆိုတော့အဖေမရှိတော့တဲ့အချိန်မှာကိုပြန် train ရတယ်အမေရှိတယ်ဆိုပေမဲ့ဟိုတချိန်ကျလို့ရှိရင်လည်းကိုကကိုတယောက်တည်းရက်တီးရမှာဆိုရဲစိတ်နဲ့အဲ့လိုကိုပြန်ပြီးတော့အောင်းမွေးရတာပေါ့ဟုတ်ဘသူပညာအမွေရအဲ့ဒီတယောထူရတင်ပေးတယ်ပြီးတော့ညီမတခါတလေအဖေနဲ့အပြင်ဒီပိုင်းတွေ့လို့ရှိရင်အဖေကအဲ့လိုတချင်းဥစ္စာလေးတွေတချင်းဆိုပုံဆိုနီးအေးကိုညီမပေါ်တာတွားပြီးတော့မမရခီးတစ်ခုတွားရပေါ့နော်ခီးတစ်ခုတွားတော့ဆိုအဖေကိုပြောအဖေလို့တမီးအဲ့လိုတချင်းလေးတွေပါဖြစ်တယ်ဝါဒနာပါရဝါပါရဲတချင်းစီဆိုခြင်းနဲ့ဆိုဟုတ်ပြီအဲ့ဆိုလို့ရှိရင် तू တချင်းတင်နေတတ်မလားဆိုတော့အရှင်ကညီမအကြောင်းနဲ့တဖန်နဲ့ဆိုတော့မတတ်ဖြစ်တော့ तू ကညီမကိုအဲ့လိုအားတဲ့အချိန်လေးတွေအိမ်မှာဆိုလို့ရှိရင်လည်းအိမ်မှာအားတယ်ညီမတို့နှစ်ယောက်ရှိတဲ့အချိန်လေးဆိုညီမကိုတစ်ခါတစ်ခါတင်ပေးရပေါ့နော်အဲကားပေါ်မှာဆိုလဲတမီးဒီလိုတချင်းကဒီလိုဆိုရတယ်ဘလို့ကီးနဲ့ဘလို့တယောမှာဆိုလို့ရှိရင်လည်းကီးတွေ notes တွေရှိတယ်လို့မျိုးတချင်းမှာဆိုလို့ရှိရင်လည်းဒီဘလို့ကောင်းအကီးအတိုင်းဝင်အောင်ဆိုမှတချင်းဆိုတာဖြစ်တာမဟုတ်လို့ရှိရင်တချင်းပြတ်သွားတတ်တယ်ပေါ့အဲ့လိုမျိုးလေးရစားလို့တင်ပေးတယ်ဖေကဟုတ်တချို့ပဒရတချင်းတော့မဆွေးနေဟိုဟာပါလဲအဖေပွဲတွေဘာတွေမှာဆိုနေကြကတတိယရမရရရယ်လူပြောက်ကြော်ညာရယ်အိမ်တပုတ်ကတော့ညီမနားရယ်ဆွေးနေရပေါ့ဟုတ်ဘယ်ချိန်ဖြစ်ဖြစ်ဥမာအဲ YouTube ကနေဦးလမိုးရယ်လူပြောက်ကြော်ညာဖွင့်တယ်ပဲဖြစ်ဖြစ်တတိယမရဖွင့်တယ်ပဲဖြစ်ဖြစ်အဲ့တချင်းနေဖွင့်တာအဖေအတိုင်းကြားနေရကိုတမ်းမရနေဟုတ်အမြဲတမ်းဆိုခြင်းလူပြောက်ကြော်ညာတော့တခါဆိုဘူးတယ်အဲ့ unlike ပွဲမှာအဲ့ဟိုကတော့တတိယမရတော့မဆိုဖြစ်ကြည့်ဘူးဟာတည်ဦးဟုတ်ဆိုဖို့တော့အစီအစဉ်ရှိပါတယ်ပေဖြစ်ရင်ခံသူဖြစ်ရင်စံပေါ့နော်အဲ့ဒါလေးကတော့ဖေဖေအများအားပြောနေကြဥမာပေရွက်ဖြစ်နေတဲ့အချိန်မှာကိုကခံရမယ်သူနဲ့ထူတဲ့အချိန်ကိုကခံရမယ်ဒါပေမဲ့သူဖြစ်လာတဲ့အချိန်ကြလို့ရှိရင်လည်းအဲ့ပေရွက်ကိုထူလို့ရတယ်ဆိုပေမဲ့မနာစင်းနဲ့ဖြစ်ဖြစ်ပဲထူအဲ့လိုဘယ်လိုလဲတချို့ဥမာဒီလူတယောက်ကကိုယ့်ကိုလှုပ်ထားခဲ့တယ်ဆိုလို့ရှိရင်လေကိုယ့်အလဲလို့ဝိဆိုရရှိရကွာကိုယ့်အလဲကပြန်ရောက်လာသည်ဖြစ်စေမရောက်လာခဲ့သည်ဖြစ်စေဒီလူတယောက်အတွက်အခွင့်အာဏာကိုစောင့်ခိုင်းတာမဟုတ်ဘူးအခွင့်အရေးရခဲ့သည်ရှိတော့လုပ်လို့ရတယ်ဒါပေမဲ့အဲ့လိုမထိခိုက်စေနဲ့စကားနဲ့ပဲတုံ့ပြန်အဲ့လိုမျိုးပုံစံလေးပေါ့ဟုတ်အဲ့ဒါလေးကတော့ညီမအတွက်အမတ်တရားပေါ့အမြဲတမ်းအမတ်ရနေရပေါ့ဟုတ်အဖေကတော့တော့ဟီးရိုးကြီးပဲဒီမှာရမီတာဆိုတော့အဖေကလုံးဝဟီးရိုးကြီးပဲအရန်ကျင်နာတတ်တယ်အရန်ကျင်နာတတ်တယ်အဖေနဲ့အမေနဲ့ရှင်တော့အမေကနည်းနည်းလေးဘလို့ကောင်းတယ်အမေထက်အဖေကကျင်နာတတ်တယ်နူးညံ့နေပေါ့နော်အဖေကအမှုပညာအလုပ်လဲလုပ်နေတဲ့သူဆိုတော့ပို့ပြီးတော့နူးညံ့နေပို့ပြီးတော့အသေးစိတ်တယ်ဥမာ तू ကလို့ဘလို့ခေါ်မလဲစိတ်ခံစားချက်ပိုင်းဆုံးမတဲ့အခါဆိုလို့ရှိရင်တော့လုံးဝလုံးဝတီတီကြိုက်ကြပေါ့နော်လုံးဝပြီးလဲစီလဲမလုံးဝအူလုံးဝတမန်ကရှန်ကလည်းမဖြစ်စီအောင်လုံးဝတီတီကြိုက်ကြတစ်ဆိုရင်တစ်လုံးဝ 0.5.1 လေးတောင်မလွဲစီအောင်ဆိုရဲလူအဲ့တော့ဖေဖေရဲ့ဆုံးမအားရီကအမြဲတမ်းနားလဲနေနားဟောင်းနားယောင်နေရဲ့ဖေဖေကစာပေဟောပြောပွဲတွေမှာတော့ဒီလိုလူတကာကိုနားဝင်အောင်ပြောတတ်တဲ့သူဆိုတော့ညီမတို့အတွက်ဆိုအောင်မိသားစုအတွက်ဆိုရင်တော့ပို့ပြီးတော့ဆုံးမတတ်တဲ့သူဆုံးမတတ်တဲ့နားဝင်အောင်ပို့ပြောတတ်တဲ့သူဆိုတော့အကုန်လုံးလဲတိမှာပါညီမတို့အတွက်ကတော့ဖေအလုံးက perfect man ကြီးပါမေမေပေါ့အဓိကညီမတို့အရင်တော့ဆိုအိမ်ရဲ့အိမ်သာဦးစီရအဖေဒါပေမဲ့အခုအိမ်သာဦးစီရအမေဖြစ်သွားပြီပေါ့အဲမေမေကိုလုံးဝအရေးလုံးဝ number 1ပေါ့အများကြီးကြိုးစားဖို့လိုပါတကယ်အခုချိန်မှာအမေရပဲဟိုအဖေမရှိတော့တဲ့အချိန်မှာအမေရပဲအရာရာပန့်ပိုးနေရတာဆိုတော့အမေအတွက်ကိုညီမတို့လုပ်ပေးရမယ်ဆိုတာအများကြီးလိုပါတယ်ဆိုတော့အမေဖြစ်ခြင်းတဲ့အရာတွေပေါ့နော်အမေဖြစ်ခြင်းတဲ့အရာတွေအမေလိုခြင်းတဲ့အမေစိတ်ဆန္ဒစေမဲ့အရာတွေအကုန်လုံးဖြစ်ဖို့လုပ်ပေးတော့မှာပါအမေရဲ့စိတ်ဆန္ဒအရာပေါ့နော်ဟုတ်သူကကြတော့ညီမရဲ့ဘယ်လိုခေါ်မလဲ motivator ပေါ့အိမ်နဲ့ဥမာအိမ်နဲ့ပြောလို့မရဟိုလူငယ်အချင်းချင်းပေါ့လေလူငယ်အချင်းချင်းပြောရမယ့်စကားတွေရှိမယ်အဲအမေကိုပြောလို့ရှိရင်ဒီအရာကိုအမေကိုပြောလိုက်အမေဆူမဲ့အရာပေါ့အဲအဲ့လိုဆိုအကိုကိုပြောအကိုနဲ့ပြောလိုက်လို့မှအကိုကဟဲ့ဒါအဆင်မပြေဘူးနော်အဲအဲ့လိုဆိုလို့ရှိရင်
shang shang like that. Okay, look, go at the little maso ne a meal, Pioji, my Tayaga, I know Bioma, Sasson, the Walla Pioji, while I air a little acunet. A chase and Yama sing it, Yenos and Yama sing it, a pave, long, go let me out, a meal, and me out. I'm a cujaro, a cune, Biofi, a goajar on your mouth, and there. พี่มาละเปาะเนาะเอ้ยังน้องอ่ะสุเอดีเอสเอลูเนียนี่มาอะคูเนเน่บาญาม่าเนี่ยสกายไปเปาะละเลยสอญาม่าเนี่ยโมดิเวทเตอร์ตะไบเปาะฟ้องเปี่ยวว่ะฟ้องเปี่ยวลูกชื่อเอ้มาตูตอเปียไตไตชูตาเปียกูเนี่ยฟ้องอ่ะดีโลดีโลแต่เฮ้นี่เตชะไม่ใช่ฟ้องเปี่ยวตาฟ้องเปี่ยวอ่ะนี่ฟ้องเปี่ยวตรงอ่ะอเมไม่ติดอูไม่ติดเว้ยเนี่ยตูเนี่ยเว้ยตะคาวอ่ะผิดไล่อ่ะเปาะだใบเปียงงงๆว่าอเมเตยตะคูอ่ะจ้ะรอ
ဲ့သူเนี่ย6နှစ်กว่าเลย6နှစ်กว่าတော့ तू ဘီရိုကအမြင့်လေဘီရိုအမြင့်ပေါ်မှာ तू ကညီမနဲ့ तू เนี่ยပိုကီမွန်အပိုင်ကြီးဆော့တာအပိုင်ကြီးညီမရှုံးတာများတယ်ညီမရှုံးတာများတယ် तू မှာပိုကီမွန်ကတ်တွေကအထူးကြီးရပါတယ်ညီမကမရှိတော့ဘူးပိုကီမွန်ကတ်တကမှမရှိတော့အမေကိုတော်တော်ခိုးလိုက်တာဘီရိုကအမြင့်ဆိုညီမလည်းမမီ तू ကလည်းတမင်တကညီမယူလို့မရအဲ့ပေါ်မှာတင်တာမကြီးလို့တပြုတ်ပိုကီမွန်ကတ်တွေတော်ခိုးပြီတိမ်မဲ့ဆော့စရာမရှိတော့အဲ့ကြောင်ပြက်လာတိုင်းတက်ရောက်သားဆော့တာအခန်းထဲမှာအဲ့မေးအကြောင်းပြန်လိုက်ဆိုမေးလေကိုင်းမြက်ရောက်ပြီလားဆိုအေးရောက်ပြီဆိုလို့ရှင်အဲ့ခန္ဓာကိုင်းမြက်ရေးလို့ဝင်လာပြီဆိုပြီးအခန်းထဲဝင်ပြီးသူ့မှာခြာမှာလွဲကြီးတွေခြာပြီးတော့ပိုကီမွန်ကတ်ကြီးခေးပြီးစောကြပြီမညီမရှုံးတာမြတ်ရှုံးရင် तू ကဟဲ့လေငငါကတ်တွေလာမယူနဲ့နော်အေးမယူလို့တော့လို့ပြီးပြီးနောက်နေ့ကျတော့သူ့စီကတ်တွေပြန်ရလာသူ့စီကအမေကိုပြန်ခိုးခိုင်းလာတယ်ကတ်တွေပြန်ယူပြီးတော့ကျောင်းကထောက်ဝဲလာပြီဆိုပြီးထက်စောတာအဲ့အဲ့တော့ငငယ်တော့အမတ်တရားဟုတ်ညီမအနေနဲ့ကတော့ရှိပါတယ်ရှိပါတယ်ဆိုတာตูเนี่ยตะชินเลเวဖြည်းဖြည်းโอ้ဘယ်လိုလဲตูရဲ့ตูရဲ့ကိစ္စတစ်ခုခုဥမာตูရဲ့ vlog ပဲ vlog ဆိုတာဘယ်လိုခေါ်လဲตูရဲ့တချင်းပဲဖြားပါတယ်ตูတချင်းတပုတ်ပုတ်မှာဖြည်း featuring ပဲဖြည်းဖြည်းအဲ့လိုမျိုးလေးတော့ဆိုဘူးခြင်းနဲ့မောင်သမားနဲ့ရောက်အမတ်တရားပေါ့အဲ့လိုမျိုးလေးတော့လှုပ်ခြင်းနဲ့ပေါ့ဟုတ်ตูတော့တခါမှတော့မပြောဘူးသေးပါဘူးညီမတို့ဒီအဓိကအဖေပေါ့အဖေကိုချစ်ရဒီမှာတဆင်းညီမတို့မိသားစုကိုတန်ရောစင်နဲ့ဆက်ပြီးတော့ချစ်ပေးနေကြတဲ့အမေကိုအမေအကြီးကအမေရဲ့အကိုရဲ့ဒီအမှုပညာအတိုင်းဝိုင်းထဲမှာဒီကျင်လည်နေရတာဥမှာကျင်လည်နေကြတာကိုဆက်ပြီးတော့ချစ်ပေးနေကြတယ်၊ကူညီအပ်ပေးနေကြတယ်၊ပရိသတ်အယောက်ချင်းစီညီမတို့နဲ့ဒီရဲမိတ်ဆွေအကုန်လုံးကိုအားလုံးကျေးဇူးအများကြီးတင်ပါတယ်။အမြဲတမ်းလည်းဆက်ပြီးတော့ချစ်ပေးနေကြပါ။ပရိသတ်တွေကိုလည်းအမြဲတမ်းအားပေးနေချစ်ပေးနေကြဖို့အတွက်ကိုတောင်းဆိုပါရှင်။